ပါပါ PS Channel မှာကြိုဆိုပါရစေဒီနေ့ပါပေါ့နော် Oppo A32 လုံးလေးကကျွန်တော်တို့ Play Store စားပြီးမရတာဖြစ်တဲ့အတွက် Play Store လေးထည့်သွင်းကြည့်ရအောင်နော်ကျွန်တော်တို့ Play Store လေးထည့်ပြီးတော့ကျွန်တော်တို့အဲ YouTube တို့ Google တို့နော်ကျွန်တော် Google Play စားပြီးရချင်တာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့စမ်းကြည့်ကြည့်အောင် Play Store ထည့်တဲ့ဗီဒီယိုလေးပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ပထမဦးဆုံးနော်နော်အမကင်ကျွန်တော်ဒီ app iPhone နဲ့မှာဆိုရင် App Store လို့ပါလို့ပုံစံမျိုးပေါ့နော်ဒီ app marketing လေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့နော်ဒီနေ့မှာပဲကျွန်တော်ရက်ထားလိုက်မှာပေါ့နော်ကျွန်တော်ကဒီ Chrome ကိုကျွန်တော်အရင်ဆုံး download ဆွဲလိုက်မယ်အရင်တော့က Huawei Play 3နီးတွေရှိတယ် Huawei Play 3လို့လည်းရတယ်နော်တကယ်လို့မိတ်ဆွေတို့ကဒီနီးတိုင်းခုလောက်တဲ့နီးတိုင်းမရခဲ့ဘူးဆိုရင် Huawei Play 3နီးလေးတက်ပြီးတော့လေးလာကြည့်ကြည့်လိုက်ပါတော့ကျွန်တော် YouTube channel မှာတင်ထားပြီးတယ်ကျွန်တော် Chrome ပဲ download ဆွဲလိုက်မယ်နော် Chrome ကို download ဆွဲမယ်ဒီ Chrome ကိုနော်ရာခိုင်နှုန်းလေးပြည့်တဲ့အထိကိုကျွန်တော်တစ်ချက်လာစားလိုက်မှာပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာအောက်မှာကျွန်တော်ရာခိုင်နှုန်းလေးပြည့်နေတာတွေ့မှာပေါ့နော်တရားရာခိုင်နှုန်းလေးပြည့်သွားပြီဆိုရင်ကျွန်တော်ဆက်လက်လေးကြော်ကြည့်ရဒီသူ့ရဲ့ဒီနော်ဒီအထဲမှာရှိတဲ့ကျွန်တော် Play Store တက်ထားမှာပေါ့နော်ဟုတ်ပြီဒါလေးပြည့်အောင်ခဏလာလာစောက်ပြီးလိုက်မယ်ဒါဆိုရင်ကျွန်တော် open ဆိုပြရမယ်ပေါ့နော်ကျွန်တော်ဒီပြန်ထလိုက်ပြီကျွန်တော်တို့ဒီမှာအပြင်ရောတော်ဒီတခါတည်းတန်းရောက်လာတာပေါ့နော်တခါတည်းတန်းရောက်လာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘာမှ install တွေပါနှိပ်ပေးကြတော့မလိုဘူးပေါ့နော်အဲ့ဒါဆိုကျွန်တော် Google Chrome နဲ့သွားမယ်သွားပြီးတော့ကျွန်တော်တို့ဒီနော်ဒီ Play Store တစ်ချက်လောက်ရိုက်ကြည့်ကြည့်မယ်နော် Google Chrome နဲ့ဝင်ပြီးတော့ကျွန်တော်တို့ Play Store download ကိုနှိပ်မယ်နေပြီးတော့ကျွန်တော်တို့ဒီအပေါ်လေးကိုနည်းနည်းဆွဲတင်ပါပေါ့နော်ဆွဲတင်ပြီးတော့ကျွန်တော်တို့ဒီ website ထဲမှာပေါ့နော်ဒီ Google Play Store download Android APK free ပေါ့နော် free ကျွန်တော်တို့ log ဒီ log passing log log ဆိုပြီးရေးထားပြီးရယ်ကျွန်တော်တို့နှိပ်လိုက်မယ် okay နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ download now ကိုတွေ့တယ်ပေါ့နော် download now ကိုကျွန်တော်ဆက်နှိပ်လိုက်မယ် okay ဒီကောင်လေးကတော့ကြော်ညာထင်တယ်နော်ဟုတ်တယ်ကြော်ညာပေါ့နော်ဒီကောင်လေးနဲ့ပိတ်လိုက်မယ်ပေးလိုက်ပြီးတော့ကျွန်တော်ဆက်ပြီးတော့စကြည့်ကြည့်မယ်။ဘာများထပ်တက်လာအောင်လဲပေါ့နော်။ဟုတ်ပြီနော်။ Okay အဲ့ဒါဆိုကျွန်တော်ဒီမှာ download pocket လေးထွက်လာခဲ့ပြီ။အဲ့ဒါဆိုကျွန်တော် download pocket လေးကိုကျွန်တော်နှိပ်လိုက်တဲ့ချိန်တိုင်းပေါ် new team မှာကျွန်တော်ဒီမှာတက်လာခဲ့ပြီပေါ့နော်။ဒါလေးနှိပ်လိုက်မယ်။နှိပ်လိုက်ပြီးတော့ Google Play Store ကိုကျွန်တော် download ဆွဲနေတာပေါ့နော်။အဲတိတ်တော့လည်းမကြောက်တမနစ်လောက်ပဲကြာပေါ့နော်။အခုဆိုရင်တော့38 second 36 second ပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့ဒီမှာချက်လောက်နှိပ်ကြည့်ကြည့်လိုက်မယ်နော်။ဟုတ်ဒီ permission လေးပေးပြီးလိုက်မယ်။ permission လေးပေးပြီးတော့ကျွန်တော်တို့ install လေးတင်ရမယ်နော်။ install လေးတင်ကြည့်ရအောင်။ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာပြင်လိုက်မယ်။နော် install လေးပေးမယ်ပေါ့နော်။
ကဲပါပါရှင်လေးကျွန်တော်တို့ပြည့်ပေးပြီးလိုက်မှာပေါ့နော်โอเคอ่ะဆိုရင်ကျွန်တော်တို့ဘောင်ဒန်းလေးကိုပဲနှိပ်လိုက်မယ်เนาะဒန်းလေးကိုပဲနှိပ်ပြီးတော့ကျွန်တော်တို့ Play Store လေးရောက်လာခဲ့ပြီเนาะ Play Store ရောက်လာခဲ့ပြီးတော့ Play Store လေးဝင်ကြအောင်โอเค sign in နှိပ်ကြည့်ကြည့်မယ်เนาะโอเค check in check in info မှာတခြားလားတော့စောက်ပေးလိုက်မှာပေါ့เนาะဟုတ်ပြီအဲ့ဒါဆိုအကောင့်လေးတစ်ကောင်တော့ရိုက်ကြည့်ကြည့်မယ်เนาะအကောင့်လေးတစ်ကောင်ကိုကျွန်တော်ရိုက်ကြည့်ကြည့်အောင်အော်ဒီဖွင့်မီလာအကောက်တစ်ကောက်ကိုပဲကျွန်တော်ရိုက်ထည့်ကြည့်လိုက်မှာပေါ့နော်ဒီဖွင့်မီလာအကောက်ကိုဒီလိုပဲစမ်းကြည့်အောင်โอเคဖွင့်မီလာအကောက်ကိုပဲကျွန်တော်ငြင်းရလေးရိုက်ထည့်လိုက်မှာပေါ့နော်โอเคอ่ะဆိုကျွန်တော်နှိပ်လေးဆက်ပေးလိုက်မယ်เนาะဟုတ်ပြီဒီချိန်မှာကျွန်တော်တို့ password လေးတစ်ချက်လောက်နှိပ်ပေးလိုက်မယ်ပေါ့เนาะโอเคနှိပ်လေးဆက်ပေးလိုက်မယ် password လေးမှာလို့เนาะ password လေးပြန်နှိပ်လိုက်မယ်โอเคแล้วอ่ะဆိုရင်ကျွန်တော်เนาะဒီအော်ဒီ Play Store လေးမရတာကိုကျွန်တော်တို့ Play Store လေးဖြည့်ဆင်းတဲ့ဗီဒီယိုလေးပဲပေါ့เนาะအဲဆိုရင်တော့ကျွန်တော်တို့ပြန်ဒီတိုင်းเนาะ Google ဒီအခြားလိုအပ်တဲ့ကျွန်တော်တို့ software တွေအကုန်လုံးကို Play Store ထဲမှာအလွယ်ကူ download ရပါတယ်အခုလိုမျိုးပေါ့เนาะ phone view ပြင်နေ software ဘိုင်းနေ hardware ဘိုင်းနေဒီ phone ဆိုရင်လည်း user log ဖြတ်နေနှစ်နေတင်ထားပေးတယ်အဖေအဖဖေကြော်နီးတင်ငန်းစာတွေလည်းတင်ထားပြီးတယ်ပေါ့နော်ဒီ software ဘိုင်းနေမှာဆိုရင် Oppo Vivo Samsung user log ဖြတ်နေမီဖုန်းနေမှာဆိုရင်လည်းကျွန်တော်တို့မီအောက်ကြော်နီးတွေเนาะကျွန်တော်တို့ဒီအစဆိုရင်เนาะ Windows တင်နီးကနေစ software ဘိုင်းဆိုင်ရာပေါ့နော် Windows တင်နီးကနေစပြီးတော့ phone ပြူမြင် software driver အစုံထည့်သွင်းနေတယ်ကျွန်တော် YouTube channel ထဲမှာတင်ထားပြီးတယ်မိတ်ဆွေတို့ကအခုလိုမျိုး phone ပြူပြင်နေရဝါမှာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်းsubscribe နှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်